အားလုံးပဲမင်္ဂလာပါသစဉ်ဒီနေ့လုံးမဲ့ဗီလော့ဂ်လေးကဒီကင်းပြည်နယ်ချီပြူဘက်မင်္ဂလာကိုလာကြတဲ့လူငယ်လေးတွေသူတို့ကဒီချီပြူဘက်မင်္ဂလာအတွက်ပေါ့နော်သူတို့ဝတ်စားစင်မှုအတွက်အချိန်နဲ့အများကြီးအချိန်ပေးပြီးတော့သူကရွေးချယ်ကြပါတယ်ဒါကနှစ်တိုင်းဖြစ်နေတဲ့လူငယ်တွေရဲ့တပါဝါလူငယ်တွေရဲ့ fashion ဖြစ်ပါတယ်ပြီးတော့ဒီပွဲမှာဒီဟိုဒီကင်းပြည်နယ်မှာရှိတဲ့လူငယ်တွေကနောက်ဆုံးပေါ့ဒီအင်ဂျီဒီဇိုင်းနဲ့လာကြတဲ့အတွက်ကြောင့်မို့သူစင်တို့ကဒီ ပွဲမှာလာတဲ့သူတွေအကုန်လုံးကိုအင်တာဗျူးပို့ရောက်နေရပါဘာလို့လဲဆိုတော့အကုန်လုံးလည်းလူငယ်တွေတော်တော်များများလေးစိတ်ဝင်စားမယ်လို့စင်တို့ယုံကြည်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့အခုဝတ်ထားတဲ့အင်ဂျီတောင်မှာဒါကရင်လူမျိုးချင်းတူတယ်ဆိုမယ်အယောင်တော်မတူဘူးလူငယ်တွေအတွက်ဒီကောင်လေးတွေကောင်မလေးတွေအနေနဲ့ကြတော့တချို့မသိတဲ့အစ်စ်အစ်စ်တော့ကိုယ့်ရဲ့မိတ်ဆွေတွေအစ်စ်ရဖို့အတွက်က
FA တို့ဆိုရင်ဒါဒီကိစ္စတော်တော်လေးအဆင်ပြေတယ်။တခါလေခုမှခြေဒီမှာပါလာခဲ့တော့မှာအခုကျွန်တော်တို့အင်ဂျီတွေဆိုဒီမှာအဲဒီလိုလေးနေနော်အာဒီကအင်ဂျီအမြင့်နေရနေမှာကျွန်တော်ဖြတ်ပြီးတော့မှဒီကိုချိုက်ဒီကောင်မလေးတွေကိုခင်ကျင်တဲ့ကောင်မလေးတွေတောက်ပြီးတော့လက်ချီရဆိုတော့ဒီနေ့က fashion less စုံမယ်ပြီးတော့ဒီကျွန်တော်တို့ရဲ့ရိုးရာနေကွဲထွက်တဲ့အာဘာခေါ်လဲကျွန်တော်တို့ single အနေမှာအာဘာ RS people အခွင့်အရေးတစ်ခုလည်းရှိပါတယ် Okay see youတော့ကြောင်းမယ် Okay let's go ဘယ်သူလဲဒီကိုကွာအမတူနေလားတော့ကောင်းမလေးမပါဘောအင်ဂျီလည်းလှရနော်အာအစ်စ်လားဒါမှမဟုတ်လို့ရှင်ဒီပွဲလာဖို့အတွက်ခုမှဝယ်တာလားဒါမှမဟုတ်ငကိုရှိတာပြီလားအင်ဂျီလားငကိုရှိတာလည်းအင်ဂျီပါဝယ်တာတခါမှမဝယ်ရသေးဘူးခါမှမဝယ်ဘူးဒီလိုပဲဝယ်တာဝယ်တာဘယ်လောက်ကြာပြီလဲဝယ်တာတလားကြာကြာပဲစိတ်စဲအာညီမရဲ့နာမည်လေးမိတ်ဆက်ပေးပါဦးဟုတ်ကဲ့ညီမနာမည်ကတော့နတ်တထုရှုလို့ခေါ်ပါတယ်နာတထုရှုအဟမ်းအာနာမည်ကနည်းနည်းဆန်းတယ်ညီမကရင်အဲအကစကောကရင်လားပိုကရင်လားနာမည်ကဟင်ပိုကရင်ပိုကရင်နော်ဟုတ်အဲ့တော့ညီမဒီနေ့ကိုထားတဲ့ဒီကရင်အင်ဂျီလေးကအရန်လှတယ်အဖြစ်အောင်နဲ့အနေအောင်ဆက်ထားနော်တကယ်လှတယ် traditional design လည်းဆန်တယ်ပြီးတော့ဒီ fashion အနေနဲ့လည်းမြောက်တယ်ဆိုညီမဒီအင်ဂျီလေးကိုဒီပွဲအတွက်ပဲလာဖို့ဝယ်ထားလားဒါမှမဟုတ်ဝယ်ထားတာကြာပြီလားဝယ်ထားရဲဆိုလဲဘယ်မှာဝယ်ထားလဲပြောပါဟုတ်ကဲ့ဝယ်ထားတာတော့ညတော့မှတော့ဝယ်ထားတာပေါ့နော်အာဂျင်အာဂျင်ဟုတ်အဲဒါကြတော့ဒီဆိုင်ရကြတော့ပေါ့နော်ဒီကောင်းကင်ပြာမှာတော့ဝယ်ထားတာပေါ့နော်ကောင်းကင်ပြာโอเคဟုတ်ကဲ့အင်ဂျီကိုဘယ်နားမှာတော့ဝယ်လဲဆိုတာသိချင်လို့ပါဒိုင်းမောမှာအော်ဟုတ်ကဲ့အာဒီအင်ဂျီကပေါ့နော်အာရှိပြီသားဝိုးလာတာသူမဟုတ်ဟိုကိုပါတာကိုဒီပွဲတက်သီးသန်းဝိုးလာတာသိချင်ပါပွဲတက်သီးသန်းဝိုးလာတာအော်ဟုတ်ဟုတ်ဒီပွဲတက်ပေါ့နော်အဲဒီလိုမျိုးဟိုစင်တူလေးရှာဝယ်ဖို့ဘယ်လောက်ကြာကြာရှာဝယ်လိုက်ရလဲရှာဝယ်တယ်ခလေးလူကြီးတော့တော့ရတယ်ခလေးတော့မနေရမရတယ်ဒီအင်ဂျီကိုရှာလေအယောင်မရှိဘူးကိုနဲ့ဝတ်ဆပ်အယောင်မရှိတော့တခြားဆိုင်မှာရှာကြည့်မယ်ဆိုပြီးတော့ရှာတယ်မတွေ့အဲ့ဒါမနေ့ကမှဒိုင်မိုးပြတ်သွားတော့အစ်စ်ထက်ရတော့ဆိုတော့ဒီအရာကိုလည်းပြန်ဝင်လာတာအော်အများကြီးပဲအခြေကုတ်ခဏပဲဒီပွဲမှာဆိုရင်အခုဆိုရင်လက်တော့မချီရသေးဘူးပေါ့နော်အဲကောင်လေးပဲနေရတော့လက်လာချီပေးမယ်လို့ထင်တယ်အာအဖိုးဖွားနေတယ်ပဲချီမှာပါအော်အဖိုးဖွားနေတယ်ချီတော့ဒါဆိုအဲဒီပွဲကပေါ့နော်အာကိုနည်းနည်းလေးကြည့်လို့လှတဲ့ကောင်လေးတယောက်ကအာကိုယ်လက်လာချီခွင့်တောင်းမယ်ဆိုရင်ချီခွင့်ပေးပါလားရအောင်ရအောင်ပေါ့အမျိုးတွေပဲ啊ဟုတ်ကဲ့ဟုတ်ကဲ့အမျိုးတွေပဲ啊တခါပြိတ်လိုက်တယ်အာဟုတ်စီစီမြိုက်တမန်ကြီးမဟုတ်တူးတမန်မဟုတ်ဟုတ်ကဲ့ရောခဏခဏကြည့်ဝင်ရဒါဆိုခဏစီခဏနိုင်နမခိုင်ပူတာမငါနမခိုင်ပူတာခွာခါပူတာမငါရာဂျက်ကလဘိုလနေယိုနေနပူတာမပါယိုတောင်းပါလားခလဲโอเคနေဒါပူတာမအေဂီဂီယိုလနေမနပူတာမမေဟောပူတာမအေဂီနောင်ကနမစုံနမခိုင်ရတာကြည့်ကြာခိုင်ဘောဘောဘာလဘောခံခံလဘောဘာလပူတာမနေဘောပူတာမနေဘာနမခိုင်ကမကလွန်ကြေဂျက်ကလဘောလနေယိုနေပူတာခွားမေပူတာခွားလဥကနောင်ကပူတာခွားလဥကနောင်ကအေဂဲခိုင်ကျူအေဂဲကခိုင်ကျူချက်ဘောနေဒီမန္တာခိုင်ဟာဒါခိုင်ရLakai. No. Lakai. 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 L